ကျွန်တော် add account ID confirmation field ဖြစ်မှာဒီဘက်မှာ request တွေတင်လို့မရတော့ဘူးဆိုရင်ဘယ်လိုပြုပြင်သွားရမလဲဘယ်လိုပြန်မှာ postဖြစ်အောင်လုပ်ရမလဲဒီမှာဆိုရင်ပြုပြင်လိုက်တဲ့နဲ့ချက်ချင်းပြန်မှာ reactivate ဖြစ်သွားခဲ့ပြီးကျွန်တော် account အားလုံးပြန်မှာ boost လို့ရသွားခဲ့ပြီပေါ့ဒီဥစ္စာအားလုံးက video ဖြစ်ပါတယ်ဘာတစ်ခုမှဒီ screenshot ဘာတစ်ခုမှမပါပါဒီမှာနော်အားလုံးကျွန်တော်ပြပြတယ်ဒီဥစ္စာဘယ်လို fix လုပ်သွားမလဲဆိုရင်အရှိ video မှာတစ်ချက်သွားလိုက်ရအောင် Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ ID confirmation field ဖြစ်တဲ့ဥစ္စာဘယ်လိုပြုပြင်သွားရမလဲဘယ်လိုပြန်မှာ post ဖြစ်အောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီပြောမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီဘက်မှာကြည့်မှဆိုရင် request ပြုတင်တဲ့ option နဲ့ main menu ဖြစ်နေပါတယ်ပထမ step အနေနဲ့ကျွန်တော် add account register ဖြစ်သွားခဲ့တဲ့ဆိုရင်ဒီဘက်မှာ request ပြုတင်တဲ့ option ဖြစ်တဲ့အဲ့ဒီ request ပြုတင်တဲ့ option မှာအမားလေးတွေပါသွားခဲ့တယ်မတိနားမလဲပဲအမားပါသွားခဲ့တယ်ဆိုရင်ဒီပုံစံအတိုင်း ID confirmation field ဆိုဖြစ်သွားခဲ့တယ်ဒီလိုဖြစ်တော့ပြုသွားခဲ့ပြီးဒီဥစ္စာဘယ်လိုပြုပြင်သွားရမလဲဆိုပြီးဒီနေ့ဒီပြောအားလုံး step by step လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် code တစ်ခုဖွင့်နေရှိတဲ့ add code ကျွန်တော်တစ်ချက် copy တော့ကူးလိုက်ပါမယ်ကျွန်တော်ဒီ code စင်ကျွန်တော်ဒီကအားလုံးကျွန်တော်ဒီအောက်ထိကိုကျွန်တော်တစ်ချက်တော့ပြီး copy ကူးရပါမယ် okay ဒီလုပ်ပြီးဆိုတော့ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးမယ်ပြီးလို့ရှိရင်သူရဲ့ဒီ profile account တစ်ချက်လာမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ home ကိုတစ်ချက်နှိပ်ပြီးသွားမယ်ပြီးရင်ကျွန်တော်ဒီဘက်မှာ page ကိုရွေးပြီးသွားရမှာပေါ့နော်ကျွန်တော်ဒီ post အတိုင်းရွေးတော့ခဲ့ပြီးဆိုဒီဘက်မှာတစ်ချက် right click ထောက်ပြီးမှကျွန်တော်ဒီအောက်ဆုံးတစ်ချက်နှိပ်မယ်ပြီးလို့ရှိရင်ဒီဘက်မှာ pop up တစ်ခုပေါ်လာခဲ့ပြီးဆိုကျွန်တော်ဒီ site တစ်ချက်နှိပ်မှာကျွန်တော်ဒီအောက်မှာဆိုလို့ရှိရင်အခုနဲ့ copy ကူးလိုက်အစားတိုင်းကျွန်တော် page လုပ်ပြီးကျွန်တော်ဒီ computer ထဲက enter ကျွန်တော်တစ်ချက်နှိပ်ပြီးသွားမယ်ကျွန်တော်ဖုန်းနဲ့ဆိုရင်လုပ်တော့လို့ရတယ်ပေါ့နော်ဒါပေမဲ့ဒီ code ရချင်တယ်ဆိုရင်ကျွန်တော်ရှိမှလာရောက်ဝယ်ယူနိုင်ပါတယ်ခင်ဗျကျွန်တော်ဒီတိုင်းနည်းနည်းဆောင်းလိုက်ပြီဆိုကျွန်တော်ဒီပုံစံပေါ်လာဒီပုံစံပေါ်လာခဲ့ပြီဆိုကျွန်တော်ဒီမှာဆိုရင်ဒီ ADS Pro ဆိုတဲ့ account တစ်ခု create ဖြစ်သွားခဲ့တဲ့အတွက်ကြောင့်မို့ဒီ user တစ်ချက် okay နေပြီကျွန်တော်ဒီ user တစ်ချက်ဖြတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက် refresh လုပ်လိုက်ပါမယ် refresh လုပ်လိုက်ပြီဆိုကျွန်တော် classy page အနေနဲ့ Pro ADS shop ဆိုပေါ်လာခဲ့မယ်ဆိုကျွန်တော်ဒီ user တစ်ချက်ဖွင့်ပြီးသွားရပါမယ်user ချက်ဖွင့်သွားပြီးဆိုရင်ကျွန်တော်ပြန်နေအောက်ဆင်းသွားပြီးဆိုရင်ဒီမှာ edit page info ကျွန်တော်တစ်ချက်နေပြီးသွားမယ်ဆိုကျွန်တော်ဒီနာမည်တစ်ချက် change လုပ်ပြီးသွားရမယ်အဲ့နာမည်ကကျွန်တော်ဒီမှာအားလုံး save လုပ်ထားတာရှိရတယ်ကျွန်တော်အဲ့နာမည်တစ်ချက် copy ကူးမယ်ကျွန်တော်ဒီမှာပေါ့နော်ဒီနာမည်အတိုင်း same လို့ same ထည့်တော့ရမယ်အခြားနာမည်ကျွန်တော်ထည့်တော့လို့မရပါဘူးအခြားနာမည်ထည့်သွားရင်မရတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တစ်ချက် page လုပ်မယ်တကယ်လို့ကျွန်တော်ဒီနာမည်ပြောင်းလို့မရဘူးဆိုရင်ဒီ page ကိုအခြား admin အသစ်ခံမယ်အဲ့ဒီ admin အသစ်နဲ့နာမည်ချင်းတော့ရမယ်ကျွန်တော်ဒီမှာတစ်ချက်စမ်းကြည့်လိုက်ပါမယ် request change okay ကျွန်တော်ဥစ္စာမှာတော့လုံးဝ changes ဖြစ်သွားခဲ့တာပေါ့နော်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်ပြန်မှာ refresh လုပ်လိုက်ပါမယ်အခုလည်းကျွန်တော်နာမည် change တယ်ဆိုရင်ဒီမှာအခုအားလုံးနာမည် changes ဖြစ်သွားခဲ့ပြီဆိုရင်ကျွန်တော်ဒီနေ့ခဏစောင့်မယ်ခဏစောင့်ပြီးမှရှေ့ဆက်သွားရမယ့် process လေးကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ဟုတ်နေတော့ခဏလေးဆိုပြီးပြောလိုက်တဲ့ဥစ္စာဒီ Facebook team ကလည်းတစ်ပတ်လောက်ကြာသွားခဲ့တယ်ပေါ့တစ်ပတ်နည်းနည်းပိုသွားခဲ့တဲ့အချိန်မှာတော့ဒီမှာတစ်ချက်ကြည့်မစင်ပထမတော့ဒီနေရာမှာဆိုလို့ရှိရင် ID confirmation field ဖြစ်နေအခုစိတ်ဒီမှာစိတ်ချက် push လို့ရပြီးအားလုံး okay သွားပြီအားလုံးအဆင်ပြေသွားခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်ဘယ်လို setup လေးလုပ်ပြီးထားလဲဆိုဒီဥစ္စာတစ်ချက်သွားကြည့်အောင်ဒီမှာဆိုရင်လည်း account ကအားလုံး reactivate ဖြစ်သွားခဲ့ပြီဒီဘက်မှာတစ်ချက်ကြည့်မှဆိုရင်ဒီမှာလည်းဒါကျတော့တည်တဲ့တစ်ခုဖြစ်ပါမှာဆိုရင် job E1 ဒါကျတော့လုံးဝရိုးရိုးကြော် E ဖြစ်တယ်ဒီမှာဆိုရင်ဒါကျ account ဖြစ်တယ်ဒါကျတော့ကျွန်တော် VM account အပွားပါဒီမှာဆိုလို့ရှိရင်ဘယ်လိုရမလဲဒီ business manager ပါနော်မတစ်ချက်ကြည့်မှဆိုရင် job E1 ဆိုကျွန်တော်ဖွင့်ထားပြီးတယ်နောက်တစ်ခုတစ်ချက်တော့ဒီမှာ job E2 ဆိုမှလည်းဖွင့်ထားပြီးတယ်အားလုံး right ဖြစ်သွားခဲ့ပြီပြောမယ်ဆိုရင် Facebook account တစ်ခုတည်းမှာပဲ add account 3ခုဖြစ်သွားခဲ့တယ်ဘယ်လို3ခုဖြစ်သွားခဲ့လဲဆိုကျွန်တော်တို့ချက်ပြပေးမယ်ဒါကြောင့်ဒီမှာသူ့ရဲ့ main account ဖြစ်တဲ့ဒီမှာဆိုရင် job A1 job A2 ဆိုပြီးကျွန်တော်ဖွင့်ထားပေးတယ်ကျွန်တော် boost လုပ်ပြီးသွားမယ်ဆိုရင် page ကို add လုပ်ပြီးမှကျွန်တော်ဒီမှာဆိုရင် main account နဲ့ boost မလုပ်နဲ့ကျွန်တော်ဒီမှာ job A1 နဲ့ boost လုပ်သွားမယ် job A1 နဲ့ boost လုပ်သွားလို့ဒီအကြောင်းရင်းအမျိုးမျိုး register ဖြစ်သွားခဲ့ဆိုချက်ချင်းကျွန်တော် number 2ကိုပြောင်းပြီးမှ visa card add လုပ်ပြီးပြန် boost လုပ်သွားလို့ရတယ် number 2ကို boost လုပ်တဲ့အခါမှာ number 1ကိုကျွန်တော်ပြပြင်သွားလို့ရတယ်ပေါ့နော်တကယ်လို့ကျွန်တော်တို့က1နဲ့2နဲ့ boost မလုပ်ဘဲနဲ့ main account နဲ့ boost လုပ်သွားမယ်အကြောင်းရင်းအမျိုးမျိုးကြောင့် update အမျိုးမျိုးကြောင့်မသိနားမလဲပဲနဲ့ register ဖြစ်သွားခဲ့တဲ့ဆိုရင်ဒီဥစ္စာပါလဲအားလုံး register ဖြစ်သွားခဲ့တဲ့အတွက်ကျွန်တော် main account ချန်လာပြီးမှကျွန်တော်တို့ဒီ add အပွားလေးနဲ့ boost လုပ်ပြီးသွားမယ်ဆိုရင်ကျွန်တော်တို့အတွက် account ကျိုးလေးတွေအများကြီးရှိပါတယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးအရှိဗီဒီယိုမှာကျွန်တော်အများကြီးပြပြရှင်းပြပေးထားပါတော့ပြီးလို့ရှိရင်ကျွန်တော်တစ်ချက်သွားမယ်ဆိုလို့ရှိရင်ဒီမှာဆိုရင်ဒီ account ပဲဖြစ်တယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင် ID လည်းအားလုံး on သွားခဲ့ပြီနော် personal account ID လည်း on သွားခဲ့ပြီပထမတော့ကဒီ account owner ကျတော့သူရဲ့ add account register ဖြစ်တဲ့ခါမှာ
personal account ကို ID မတင်ဘဲနဲ့သူက add account request ဆိုပြီးတင်လိုက်တော့ကျွန်တော် ID fill ဖြစ်သွားခဲ့တယ်အခုဆိုဒီမှာ personal account နဲ့ ID တင်လိုက်ပြီးအားလုံးအောင်သွားခဲ့ပြီဒီမှာလည်းအားလုံးအဆင်ပြေသွားခဲ့ပြီဒီမှာလည်းအားလုံးအဆင်ပြေသွားခဲ့ပြီဒီမှာလည်းအားလုံးအဆင်ပြေသွားခဲ့ပြီ okay ဒီနေ့ဒီဗီဒီယိုဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းတို့ရဲ့ add account ID fill ဖြစ်သွားခဲ့တဲ့ permanent register ဖြစ်သွားခဲ့တဲ့ဒါမှမဟုတ်ရှင်လည်း cat နဲ့ပတ်သက်ပြီး error တက်သွားခဲ့တဲ့ payment method error တက်သွားခဲ့တဲ့အကျွေးပညာဆက်လို့မရဘူးပညာဆိုလို့ရှိရင်လည်းအပေါ် Viber နံပါတ်တစ်ဆင့် contact လုပ်မှမြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမင်းများတင်တဲ့မှာတက်ချင်တယ်ဆိုရင်ကျွန်တော်ရှိမှတင်တဲ့တက်လို့ရပါတယ် live time အတွက်2000ကျပ်ဖြစ်ပါတယ်ခင်ဗျာနော်တင်တဲ့ကျွန်တော်ဒီ Facebook group မှာတင်ကြပေးဖြစ်တဲ့ Facebook group မှာဆိုဗီဒီယိုနဲ့ order လုပ်ပြီးတင်ထားပေးတဲ့ affiliate link affiliate မှာစာသားအားလုံးပါတယ်လူချင်းမင်းတို့အားတဲ့အချိန်မှာကြိုက်တဲ့အချိန်မှာဒီ AS ဗီဒီယိုဖွင့်ကြည့်ပြီးကိုပြဿနာဖြေရှင်းတော့လို့ရပါတယ်တင်တဲ့ time မှာဆိုရင်တော့အားလုံးကျွန်တော်ကျေးဇူးတင်ပါတယ်